This is our vision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ 2015ခုနှစ်မတ်လ10ရက်ဒီကနေ့အတွက်အာရီရှင်မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာ ဒီကနေ့အတွက်ထိတ်တန်းရောက်မြန်မာနိုင်ငံဆိုင်ရာသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာ ပဲခူးတိုင်းလက်ဗရန်မြို့မှာပိတ်ဆို့တားဆီးခံထားတဲ့ဆန္ဒပြចောင်းသားတွေကိုရဲတပ်ဖွဲ့ကဒီကနေ့ပဲအင်အားသုံးပြီးတော့နှိမ်နှင်းဖြိုခွဲလိုက်ပါတယ်လက်ဗရန်မှာသတင်းတပတ်နေပါကြတားဆီးခံနေရတဲ့သပိတ်မှောက်ចောင်းသားတွေဟာရန်ကုန်ကိုအေးအေးဆေးဆေးခြစ်တဲ့ဖို့ဒီပဲခူးတိုင်းနယ်လုံးဝင်ကြီးနဲ့ညှိနှိုင်းခဲ့ကြပေမဲ့သဘောတူညီချက်မရခဲ့ကြဘဲနဲ့ဒီចောင်းသားတွေကိုအကြမ်းဖ
နဲ့အကျန်းဖက်ရိုက်နဲ့ဖြိုခွဲပြီးတော့ဒီကျောင်းသားတွေပြင်သူတို့ကိုအကူအညီပေးနေတဲ့လက်ဘရန်ဒေတာခံတွေကိုရောသတင်းရယူနေကြတဲ့ဒါဇင်နဲ့ချီတဲ့သတင်းသမားတွေကိုပါဝိုင်းဝန်းရိုက်နဲ့ဖြိုခွဲခဲ့ကြတာတွေကိုသတင်းဌာနအသီးသီးကဖော်ပြလာတဲ့သတင်းဗီဒီယိုတွေမှာမြင်တွေ့ရပါတယ်ရာနဲ့ချီတဲ့ကျောင်းသားတွေရိုက်နှက်ဖမ်းဆီးခံခဲ့ရသလိုကျောင်းသားတွေစီးနှင်းလာတဲ့ကားတွေကိုလည်းရဲတွေကရိုက်နှက်ဖျက်ဆီးခဲ့ကြတဲ့အပြင်လူနာတင်ကားတွေပေါ်ကိုဒဏ်ရာရသူတွေတင်ဆောင်နေချိန်မှာတော့ရဲတွေကလိုက်လံရိုက်နှက်ခဲ့ကြပုံတွေနောက်ပြီးတော့ဒီဖုန်ကြီးကျောင်းတဲ့အထိထွက်ပြေးကြသူတွေကိုလည်းရဲတွေကနံပါတ်တုပ်တွေနဲ့လိုက်လံပြီးတော့ဝိုင်းဝန်းရိုက်နှက်ဖြိုခွဲခဲ့ကြပါတယ်အာဏာပိုင်တွေဒီကနေ့ရိုက်နှက်ဖမ်းဆီးတဲ့အထက်မှာကျောင်းသားတွေအပြင်လူမှုရေးကျန်းမာရေးစောင့်ရှောက်ပေးနေသူတွေသတင်းမီဒီယာသမားတွေဖုန်ကြီးတွေနဲ့အမျိုးသမီးတွေလည်းပါဝင်တယ်လို့သိရပါတယ်ဒီကနေ့လက်ဘရန်ကအကြမ်းဖက်ဖြိုခွဲမှုကိုစန့်ကျင်ကန့်ကွက်တဲ့အနေနဲ့ရန်ကုန်မြို့ကလှည့်တဲ့တခြားနယ်မြို့တွေမှာလည်းဆန္ဒပြပွဲတွေထပ်မံပြုလုပ်ခဲ့ကြတာကိုလည်းရဲတွေကလိုက်လံရိုက်နှက်ဖမ်းဆီးခဲ့ပါတယ်ရဲတွေကကျောင်းသားတွေကိုနမတ်တုပ်တွေနဲ့ရိုက်နှက်ဖြိုခွင်းခဲ့ရမှာကျောင်းသားအများအပြားထိခိုက်ဒဏ်ရာရခဲ့တယ်လို့သတင်းသမားတွေနဲ့ဒေသခံတွေလည်းအများအပြားထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်အခုလိုအကြမ်းဖက်ဖြိုခွင်းခဲ့မှုအခြေအနေတွေကိုမြန်မာအစိုးရထိပ်တန်းအာဏာပိုင်တွေဘက်ကဥပဒေအရဖြိုခွဲခဲ့တာလို့ပြောဆိုသလိုနိုင်ငံပိုင်မီဒီယာဖြစ်တဲ့ MRTV ကလည်းဆန္ဒပြနေတဲ့တပိတ်စခန်းကိုရဲတပ်ဖွဲ့ဝင်တွေကဖြိုခွင်းရမှာဥပဒေနဲ့အညီထိမ့်သိမ်းရှင်းလင်းခဲ့တယ်လို့ကြားဖြတ်သတင်းတရအနေနဲ့ကြေညာသွားပါတယ်ပြန်ကြားရေးဝန်ကြီးဌာနကနောက်ဆုံးထုတ်ပြန်လိုက်တဲ့သတင်းအရဒီရဲတပ်ဖွဲ့ကနေပြီးတော့လက်ဗရန်မှာရှိတဲ့ကျောင်းသားတပိတ်ကိုဖြိုခွဲပြီးတော့လူပေါင်း128ဦးကိုဖမ်းဆီးထိမ့်သိမ်းခဲ့ကြောင်းသိရပါတယ်ခင်ဗျာမြန်မာနိုင်ငံမှာလူ့အခွင့်အရေးတွေကိုအကာအကွယ်ပေးမယ်ဆိုတဲ့ဒီအစိုးရရဲ့ဂရုကိုယ်တွေဟာနောက်ကျောင်းပြန်လည်သွားနေပြီးတော့အကြောက်တရားမယုံကြည်မှုနဲ့ရန်လိုမုန်းတီးစိတ်တွေပြန်ပွားလာနေပြီးတော့တိုင်းပြည်ဟာပြည်ပခရေးစီကိုဥတီသွားနေတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ်ရန်ဟီလီကမနေ့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်ရိုဟင်ဂျာမွတ်စလင်တွေနဲ့ပတ်သက်ပြီးတော့လေမစ်စီယန်ဟီလီဟာသူပြီးခဲ့တဲ့နှစ်ဇူလိုင်လတုန်းကရခိုင်ပြည်နယ်ကိုသွားရောက်လေ့လာခဲ့စဉ်တုန်းကလိုပဲအခြေအနေဟာတိုးတက်မှုမရှိဘူးလို့ပြောပါရယ်အဲ့ဒီဒေသမှာဒီမွတ်စလင်တွေရဲ့ဒုက္ခသည်စခန်းတွေရဲ့အခြေအနေဟာအလွန်ဆိုးဝါးနေတယ်လို့တဦးပေါ်တဦးမယုံကြည်မှုတွေရန်လိုမှုတွေကြောက်ရွံ့မှုတွေများပြားနေတာကိုလည်းတွေးခဲ့ရတယ်လို့ဆိုပါရယ်ရခိုင်ပြည်နယ်ကရိုဟင်ဂျာဒေသခံတွေရဲ့ပြောပြချက်အရသူတို့မှာရွေးချယ်စရာနှစ်ခုပဲရှိတဲ့အကြောင်းနေမလားသေမလားဒါမှမဟုတ်ရင်လေစီဘီထွက်ပြေးမလားဆိုတဲ့အချက်ဖြစ်တဲ့အကြောင်းမစ်စီယန်ဟီလီကသူ့ရဲ့အစီရင်ခံစာမှာရေးထားပါတယ်ရခိုင်ပြည်နယ်ကအခုလိုလူခွင့်ရေးချိုးဖောက်မှုတွေကြောင့်ဒေသခံရိုဟင်ဂျာတွေထွက်ပြေးနေရပြီးတော့ဒီထိုင်းနဲ့မလေးရှားနိုင်ငံတွေစီလူကုန်ကူးခံနေရတာတွေလည်းရှိတယ်လို့ဆိုပါတယ်ဒါပြင်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူမှုစာနာခံယူပွဲမှာလည်းယာယီတပ်သိက္ခာလက်မှတ်ကင်ဆောင်သူတွေမဲပေးဝင်းကိုဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကပယ်ဖျက်ပေးခဲ့တဲ့အကြောင်းကိုလည်းအစီရင်ခံစာမှာဖော်ပြထားပါတယ်အခုလိုလောက်တာဟာဒီမြန်မာနိုင်ငံပြည်ပြောင်းလဲရေးအတွက်နောက်ပြန်သွားနေတဲ့ခြေလှမ်းအဖြစ်မစ်စီယန်ဟီလီကပြောဆိုလိုက်ပြီးတော့မြန်မာနိုင်ငံတွင်းနေထိုင်သူအလုံးရွေးကောက်ပွဲတွေနဲ့ဒီလူမှုဆန္ဒခံယူပွဲတွေမှာမဲပေးဝင်ရှိဖို့ကိုလည်းမစ်စီယန်ဟီလီကတောင်းဆိုလိုက်ပါတယ်ဒါ့အပြင်ဒီမြန်မာနိုင်ငံမှာပြတ်ထန်းဖို့ကြိုးစားနေတဲ့မျိုးဆောင်ဥပဒေကြမ်းတွေကြောင့်တိုင်းပြည်တွင်းမှာတင်းမာမှုတွေကိုပုံမိုဆိုးဝါးစေမယ်လို့ပြောဆိုလိုက်လို့အစွန်းရောက်အမျိုးသားရေးဝါဒဒီဘာသာရေးအမုန်းတရားနဲ့ပြည်ပခန့်တွေစီဥတည်နေတဲ့လက်ရှိတိုင်းပြည်ရဲ့အနေအထားကိုပြောင်းပြန်လှန်ပစ်တဲ့နယ်လို့လည်းမစ်စီယန်ဟီလီရဲ့ကြေညာချက်မှာဖော်ပြထားပါတယ်အလားတူပဲတရုတ်မြန်မာနယ်စပ်ကူးကန့်ဒေသမှာစစ်ပွဲတွေပြင်းထန်လာနေပြီးတော့အရေးပေါ်အခြေအနေကြေညာထားရတဲ့အချိန်မှာလူ့အခွင့်အရေးချိုးဖောက်မှုတွေကိုစောင့်ကြည့်ပြီးတော့တင်းတင်းကြပ်ကြပ်ကာကွယ်သွားရမယ့်အကြောင်းအစိုးရစစ်တပ်ကကလေးစစ်သားတွေဆက်လက်ပြီးတော့စုဆောင်းနေတဲ့သတင်းတွေနိုင်ငံရေးအကျဉ်းသားတွေပုံမိုများပြားလာနေဝယ်ရှိတဲ့ဆိုတဲ့သတင်းတွေလည်းကြားသိနေရဆဲဖြစ်တဲ့အကြောင်းလက်ဗရောင်းတောင်ဒေသမှာဆန္ဒပြလက်သမားတွေကိုအတင်းအဓမ္မဖယ်ရှားခဲ့တဲ့နေရာမှာလည်းရဲတပ်ဖွဲ့ကကြည်စံအစစ်တွေနဲ့ပြစ်ခတ်ခဲ့ပြီးတော့သတင်းမီဒီယာသမားတွေကိုလည်းတားဆီးကန့်သက်ခဲ့တဲ့အကြောင်းတွေကိုထောက်ပြပြီးတော့
ဒီမှာနိုင်ငံမှာတိုးတက်မှုတွေမရှိလာတဲ့အပြင်နောက်ပြန်လှည့်နေတဲ့လက္ခဏာတွေတွေ့နေရတယ်လို့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ်အစည်းအဝေးခံစားထဲမှာဖော်ပြထားပါရခင်ဗျာ ချမ်းပြည်မြောက်ပိုင်းကိုကန့်ဒေတာတိုက်ပွဲတွေအတွင်းတနင်္ဂနွေနေ့ကမြန်မာစစ်တပ်ရဲ့တိုက်လေယာဉ်ဒဇင်းပစ်လိုက်တဲ့ဘုံးကြည်စံဟာတရုတ်ပိုင်နဲ့အတွင်းကြားရောက်ပြီးတော့နေအိမ်တလုံးပျက်စီးသွားခဲ့တဲ့ဖြစ်ရပ်ပေါ်တရုတ်အစိုးရကဒေါသတကြီးတုံ့ပြန်လိုက်ကြောင်း ရိုက်ထရစ်သတင်းတရမှာဖော်ပြထားပါတယ်။တရုတ်မြန်မာနယ်စပ်ကဒီပြည်ပခတိုက်ပွဲတွေနဲ့ပတ်သက်လို့တရုတ်အစိုးရအနေနဲ့အလုံးမင်းစိုးရင်ပူပန်မှုရှိတဲ့ဆိုတာအရင်ကလည်းမြန်မာအစိုးရကိုပြောကြားထားပြီးဖြစ်ကြောင်းအခုကိစ္စဟာလည်းဘာကြောင့်ဖြစ်ရတဲ့ဆိုတာကို ပေါ်ထုတ်ပြီးတော့နောက်ထပ်မဖြစ်ပွားအောင်ဆောင်ရွက်ဖို့ကိုလည်းတောင်းဆိုထားပြီးဖြစ်ကြောင်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်မစ္စတာဟောင်လိုင်းကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။အဲ့ဒီဒေတာကတိုက်ပွဲတွေပြည်ပခတွေကြောင်းနှစ်နိုင်ငံနယ်စပ်တင်းကြင်အေးချမ်းရေးကိုပြတ်ပြားစေပြီးသက်ဆိုင်တဲ့အဖွဲ့အစည်းတွေအားလုံးအနေနဲ့လည်းဒီအခြေအနေကိုအမြန်ဆ